BTS ဦးတဲ့တာဇန်လေးဟာလားညီမကြီးအလေပိုင်းကတာဇန်လေးဒီကောင်လေးတိုက်လေးဟိုကောင်လေးတိုက်လေးပဲဟာလားမင်းမော်ကုန်းတို့ဘာလို့ခမကြီးမင်းမော်ကုန်းတို့ဘာလို့ကျွန်တော်ပြောတယ်ဒီကောင်လေးပြေးမှာတတရနိုင်ငံကိုဒီကောင်လေးအရန်သွားခြင်းတဲ့ကောင်လေးဟာလားငါအော်စတြေးလျနိုင်ငံသားကွာဆိုပြီးတော့မြန်မာပြည်လာပြီးတော့မြန်မာလူမျိုးတွေကြားထဲမှာလာလူပွားဝခြင်းတဲ့ကောင်လေးဟာလားကောင်လေးခမကြီးပြေးမှာသွားမှာသွားမှာဟာလားကောင်စကားကြုံထားလို့စကားကြုံထားလို့ဟလာအာဇာနီတို့အကုန်သွားတာပဲဒီဒီကသူတို့ပြောတယ်ကျုပ်တို့အားတယ်ကျုပ်တို့ပတ်စံတယ်ကျုပ်တို့သွားလို့ရတယ်ရတာဟောခင်ဗျလေလက်မဖို့ပါဗျာဟိုဥရောပကိုသွားလို့ရှိရင်ဒေါ်လာ1000ဝန်းရှိတယ်အသွားပြန်မှာဟုတ်တယ်မလားအသွားပြန်မှာဒေါ်လာ1000ဝန်းရှိတယ်ကျိုးဝယ်တိုင်းဒါပေမဲ့ခင်ဗျဗီဇာခင်ဗျအလေပတ်ဗီဇာတော့ရမယ်လीခင်ဗျဟိုမှာမိသားစုလိုက်နေဖို့ဆိုတာဘယ်လိုလုပ်ရမှာလဲခင်ဗျဟောခင်ဗျမြန်မာပြည်ကနေပြီးတော့ဟလာခင်ဗျဘလောက်မြန်မာပြည်ကအမှုပညာရှင်ဆိုတော့ဟိုမှာပြောရရင်လမ်းဘေးမှာတီးတဲ့ကောင်အဆင်မရှိတယ်နော်ကျွန်တော်တို့ကဥရောပမှာနှစ်ကို100နဲ့ချီပြီးနေလာတာမြန်မာပြည်ကအမှုပညာပါအမှုပညာပါဆိုမင်းမော်ကုန်းလောက်ကောင်ကဟိုမှာလမ်းဘေးမှာခွက်ခေါက်တီးတဲ့ကောင်အဆင်တော်မရှိဘူးကြားပေါက်အဆင်ကဟိုမှာလမ်းဘေးမှာခွက်ခေါက်တီးတဲ့ကောင်အဆင်တော်မရှိဘူးနော်အာဇာနီအဆင်ကဟိုမှာလမ်းဘေးမှာခွက်ခေါက်တီးတဲ့ကောင်အဆင်တော်မရှိဘူးကျွန်တော်တို့ကဒီကောင်တွေအကြောင်းတွေကောင်းကောင်းသိတာပေါ့မြန်မာပြည်မှာသာလူပွားဝနေတာဒီကောင်တွေမြန်မာပြည်မှာသာအမှုပညာသမားလူလူဘာလူလူနဲ့ပြည်သူတွေရဲ့ချွေးနှဲစာတွေနဲ့လူပွားဝနေတာနိုင်ငံသားမှဒီကောင်တွေရဲ့ပညာဘာမှမရှိဘူးရုပ်ရှင်အင်တာလည်းဘာမှမရှိဘူးအရက်အမောင်းဘာမှမရှိဘူးနော်အတက်ပညာဘာမှမရှိဘူးအဲ့တော့ဒီကောင်တွေကနိုင်ငံသားတိုင်းမျိုးအရန်ထင်ကြီးတာဗောဗျာငပြူကောင်သူအရန်ထင်ကြီးတာဗောအဲ့တော့ဒီကောင်တွေကသူတို့သွားခြင်းနဲ့နိုင်ငံသားတိုင်းမျိုးသူတို့သွားခြင်းနဲ့အမေရိကသူတို့သွားခြင်းနဲ့ဥရောပသူတို့သွားခြင်းနဲ့ကနေဒါရောက်ဖို့အတွက်ဒီတက်မတော်ကြီးကိုလက်ညှိုးထိုးရမယ်ဒီတက်မတော်ကြီးကိုလက်ညှိုးထိုးရမယ်ဒီတက်မတော်ကြီးကအာနာရှင်မှာဒီတက်မတော်ကြီးကမဟုတ်တာလုပ်နေပါလေဆိုပြီးတော့လက်ညှိုးထိုးမှသာသူတို့မိသားစုလိုက်တွေဟိုမှာအေးအေးဆေးဆေးနေလို့ရမှာလေကျွန်တော်ပြောပြတာတကယ်ဝင်ပြီးမိသားစုလိုက်ပြေးသွားတယ်ခမစင်းသားကြီးဒီဘက်မှာလာတာလက်ညှိုးလေးလက်မလက်သုံးချောင်းထောင်ပြီးတော့သွားပြီးတော့ဓပုတ်ရိုက်ကြတယ်ပြီးလဲပြီးတော့ကိုယ့်အစီအစဉ်နဲ့ကိုဒိုးကြတာအကုန်လုံးကခင်ဗျာဒီလူတွေကိုကျွန်တော်ကြည့်ပြီးနေ့တိုင်းကျွန်တော်ကြည့်တယ်သူတို့ပြောတာတွေကိုကျွန်တော်အယမ်းရှက်တယ်ဒီလူတွေကိုကြည့်ပြီးတော့နော်အဲ့တော့ဒီထဲမှာရှက်ဖို့အကောင်းဆုံးကဇင်ဝိုင်းသားမင်းမော်ကုန်းအယမ်းရှက်ဖို့ကောင်းတယ်အယမ်းရှက်ဖို့ကောင်းတယ်စကားတွေအကုန်လုံးကပေါက်ကြရပြီးပြောပြီးတော့လက်နက်ကန်ပြီးတော့ပဲတိုက်တော့လို့ပါလို့ ਨੇ ခင်ဗျားတို့ကြိုက်တဲ့လောက်လက်ညှိုးထိုးတက်မတော်ရဲ့အစ်စ်တက်မတော်ရဲ့ ethic ကိုကဘာသိတယ်ခမားတို့အခုလက်ခံလိုက်တဲ့တိုင်းပြည်တွေအားလုံးကခမားတို့ရေရှည်ထမင်းကျွေးမယ်ထင်လားတနာတယ်တနာတယ်နော်ကျွန်တော်တို့ကဥရောပအကြောင်းအမေရိကအကြောင်းကောင်းကောင်းသိတာပေါ့အသက်20တည်းကကဘာကိုသုံးမလောက်ပတ်ပြီးသွားပြီအသက်20တည်းကနော်အဲ့တော့ကျွန်တော်ကတခါလေကြာရင်ရည်ရှင်တယ်ကျွန်တော်တို့ဟော်လန်မှာနေတော့ကမြန်မာပြည်ကမင်းသားပါဆိုတဲ့ကောင်တွေရောက်လာတယ်မင်းသားပါဆိုတဲ့ကောင်ဘုန်းကြီးเจ้าမှာဖြော်ပြတဲ့အစ်စ်ပဲရမယ်လေဒီကောင်လေးဟိုမှာခင်ဗျဘုန်းကြီးเจ้าမှာဖြော်ပြတဲ့အစ်စ်ပဲရမယ်ကျွန်တော်တို့ရွာမှာကျွန်တော်ခေါ်လာမှာရှိရကျွန်တော်နေတဲ့ရွာလေးမှာခင်ဗျလာကြည့်လိုက်အဲ့ရွာကရွာတီးဝိုင်းอ่ะကျွန်တော်ဒါနဲ့နိုင်ငံတော်ဦးတော့ကျွန်တော်ဟိုနေဖြစ်တာမဟုတ်ပါဘူးကျွန်တော်တို့မြန်မာပြည်မှာရှိတဲ့ဟာလာထားပါတော့ဗျာအဲ့ IC ဆိုတဲ့တီးဝိုင်းထက်ကိုမြင့်နေတီးရနော်ခလေးတွေတီးရနော်အဲ့တော့ဒီကောင်နေအစ်စ်နဲ့တော့ဟိုမှာခမပတ်စံရှိရင်တော့သုံးပါဗျာပတ်စံမရှိရင်ကြမ်းတိုက်ဖို့ပဲရကြမ်းတိုက်ရမယ်တရုတ်ဆိုင်မှာရှူရှည်သွားလဲရမယ်ဒါပဲရမယ်လीဒါပဲရမယ်အဲ့မှာလာကြတယ်ဟော်လန်ဟုတ်လားမင်းသီးမင်းသားတွေအရက်ကပူပူတွေဟုတ်လားလူတွေရဝါပြီးတော့တကိုယ်လုံးကိုကြက်စီးပြီးတော့သူတို့ကသူတို့ပိန်ညောင်ဆောင်တဲ့လူတွေနောက်ပြီးတော့မိတ်ကပ်ကြီးတွေထူပိန်နေအောင်လဲပြီးတော့သူတို့ကသူတို့လှကျင်အောင်ဆောင်တဲ့မင်းသမီးဆိုသူတွေကျွန်တော်ပြောပြရမယ်ကျွန်တော်တို့ dash မှာကော်မန်လေးတွေကမနဲ့မိုးလင်းလို့ကြောင်းသွားလို့ရှိရင်အဲ့ဒီပါးလေးကိုအဲ့လိုပုတ်လိုက်တာပါးနေမလဲဘူးနော်ပါးလေးကိုအဲ့လိုပုတ်လိုက်တာရဲတက်လာတယ်နော်အားလုံးကတဘာဝအလှကြီးပဲနော်အားလုံးကတဘာဝအလှကြီးပဲနောက်တစ်ခုကအားလုံးကအတတ်ပညာတစ်ခုရှိတယ်လူတိုင်းမှာအဲ့ဒီအတတ်ပညာနဲ့ထမင်းစားခြင်းလို့ထမင်းစားခြင်းမှာစားမယ်လှုပ်စားခြင်းမှာလှုပ်စားမယ်အဲ့ဒီလူတိုင်းမှာအတတ်ပညာတစ်ခုရှိတယ်ဒါပြောကြပြောပြအဲ့ဒီတော့မြန်မာပြည်ကနေပြီးတော့
ဥရောပသားကြီးဖြစ်ရပါလို့ရဲ့အမေရိကန်နိုင်ငံသားကြီးဖြစ်ရပါလို့ရဲ့ကနေဒါနိုင်ငံသားကြီးဖြစ်ရပါလို့ရဲ့ဆိုပြီးတော့တက်မလို့လက်ညိုးငေါငေါထိုးပြီးလာကြတဲ့ကောင်တွေဟိုမှာစောက်ရမရှိစောက်ရအောင်င်းဖြစ်ပြီးတော့ဘရော့ပါသေးရနော်ကျွန်တော်စောက်နဲ့ပြောရတာအဲ့တော့ဟိုမှာဘာလုပ်လို့ရမှာလဲဒီကောင်တွေလမ်းပေးပဲရောက်သွားမှာလीခင်ဗျားတို့စဉ်းစားကြည့်ဗျာအခုဟလာကျပ်စဉ်းစားကြည့်ဥရောပအမေရိကကနေဒါရောက်နေတဲ့မြန်မာပါဆိုတဲ့လူတွေအဲ့ဒီကဌာနေတွေ ਨੇ လေဗယ်ပေါင်းတာဘီယာတဝိုင်းနဲ့ထိုင်တောက်တာခင်ဗျားတို့ဘယ်သူမြင်မှုလဲပြောသားဘယ်သူမြင်မှုလဲ sorry မသွေးမှုသူတို့ရဲ့လူအတိုင်းဝိုင်းကြတဲ့ကိုခင်ဗျားတောင်းတောင်းကမသွေးမှုနော်ကျွန်တော်တို့ dust တွေနဲ့အတူတူဘီယာတောက်တယ်ဒီကောင်တွေအိမ်မှာထွင်းဖိတ်ကြွေတယ်ကျွန်တော်တို့စားတယ်ကျွန်တော်တို့အိမ်မှာထွင်းဖိတ်ကြွေတယ်လာစားတယ်အဲ့လိုနေတာနော်အဲ့လိုနေတာ